မရှိမဖြစ်လိုအပ်သောအာဟာရ32မျိုးဖြင့်အရက်ကိုလေးချိန်ကိုခန့်စွာရဖို့မကောင်းမှုစီပြီးရှစ်သက်အတွင်းစီထောက်ခွင့်ပြုမှုမြင့်တက်ရမှာပါ။သိတာတော့စီထောက်ခွင့်ပြုမှုအတွက်ပြီးတယ်ရှော今晚回避了，就是去啊，没家里人啊，妈妈呀，我那时候提前 MTV 里订票的，那可以啊，就是妈妈屋内我那时候在那里订他的，比如啊，去那个宝宝。the United Production อ่ะทุบတယ်အခွေအခွေပေါ့เนาะဒီမျိုးအမားတို့ဒီယောက်ျားလေးအဆူရယ်အများကြီးနဲ့ main clip ဆိုရယ်အများကြီးပေါ့เนาะနှစ်ခွေပေါ့เนาะယောက်ျားလေးတစ်ခွေ main clip တစ်ခွေအဲ့ဒီမှာဂီဂေကဒါ main clip ခွေမှာတပုတ်ပေါင်းပြုစုထားတယ်အဲ့ဒီချင်းလေးကလည်းမကြခင်ချွတ်လာမယ်ဆိုတော့ပြီးတော့အမားတို့ဒီဟိုပေါ့ဒီ United Production ကပဲထုံမဲ့ဟိုပေါ့ယောက်ျားလေး9ယောက်နဲ့ဂီဂေပေါ့เนาะအမားတစ်ယောက်တည်းပေါ့เนาะကီကီတယောက်တည်းဆိုတော့အဲ့ဒါလေးကလည်းချူချားလေးပေါ့နော်ယောက်ျားလေးငါးယောက်နဲ့မိန်းကလေးတယောက်တည်းဆိုတော့အဲ့ဒီခွေထဲမှာလည်းကီကဟာတချင်းလေးနှစ်ပုတ်ပေါ့နော်ပေါင်းဒီဆိုခွင့်ရတယ်ဆိုတော့အဲ့ဒီချင်းအစ်စ်လေးနှစ်ပုတ်ကလည်းထွက်လာလို့ရှိရဲ့ပြီးတော့ရေဒီယိုတချင်းတွေပြန်ဆိုတဲ့အခွေထဲမှာလည်းကီကအရင်တော့တပြားကြားထားတဲ့ဒါရေဒီယိုတချင်းဟောင်းလေးတစ်ပုတ်ကိုပေါင်းဒီဆိုခွင့်ရတယ်ဆိုတော့ကီကီဒီကြားထဲမှာပေါ့နော်ကီကတချင်းအစ်စ်လေးချက်ဖို့ပေါ့နော်ဒါတောက်လျှောက်ချက်ဖို့ရှိပါတယ်လို့ဟုတ်ဒုတိယခွေလည်းအမြန်ဆုံးမြန်ဆုံးထွက်နိုင်အောင်ကြိုးစားနေတယ်။ဟိုရှင်းနေတယ်မှာပေါ့နော်။ဆိုတော့ဟိုဒီခု6လပိုင်းရှင်းရနေရမှာကိကရဲ့ဒါကျမ album လေးကတစ်နှစ်ပြည့်သွားတာပေါ့နော်။ဆိုတော့ဒီရှင်းနေပေါ့မိုးရင်းလောက်မှာဒီဒုတိယခွေလေးပေါ့ထွက်နိုင်အောင်ခုကြိုးစားနေတဲ့ချင်းတွေစဆုနေပါပြီ။ဟုတ်။ကိကေမိုးကိုစပြီးတော့မှဒါပြိတ္တသတိထားမိတဲ့ပုံစံမျိုးလေးလည်းပြန်ဆိုမယ်။ပြီးတော့ဟိုပေါ့ဒီချင်းဟုတ်ပါတယ်အမျိုးလေးတွေလည်းပြန်ပါမယ်ပြီးတော့အဲ့လိုဂျူးလေးတစ်ပုတ်လောက်တော့အမဟိုထည့်ဖို့စဉ်းစားထားတယ်ပြီးတော့ဟောပေါ့အမဆိုနေကြမဟုတ်တဲ့ဒီ R&B ပေါ့နော် R&B ကလည်းဟိုငိုရဲရဆိုကျင်ဒါပေမဲ့ပထမခွေတော့သချင်းကပြည့်သွားတဲ့ခါကျတော့အဲ့လိုပေါ့ဟိုအမဟိုမထည့်ပြစ်လိုက်ဘူးပေါ့နော်ဒုတိယခွေမှာအမဟို R&B ပုံစံလေးတွေဆိုဟောဆိုဖို့စီစဉ်ထားပါတယ်ဟုတ်ဒုတိယခွေကတော့ဒါရှင်းနေတယ်မှာထွက်ဖို့စီစဉ်ထားတာပေါ့နော်ဆိုတော့ဒါဒုတိယခွေလေးထွက်လာရင်လည်းအားပေးပါဦးလို့ဒါပထမခွေလေးထွက်တော့အားပေးခဲ့တယ်လို့ပေါ့နော်ဆိုတော့ကေလည်းအကောင်းဆုံးစူးစမ်းနေပါတယ်လို့ဟောပြီးရဲ့စူးစမ်းမှုတွေကိုလည်းအတိအမှတ်ပြုပေးတော့ကျေးဇူးတင်ပါတယ်ရှေ့ဆက်ပြီးတော့လည်းဒါကြီးရဲ့ချင်းစစ်တွေလည်းထုတ်ဖို့ရှိပါတယ်အဲ့ကြိုင်လည်းအားပေးပါအောင်ဟုတ်